ကရင်ပြည်နယ်ကော့ကရိတ်မြို့တွင်အကျန်းဖတ်မြန်မာစစ်ကောင်စီတပ်သည်အကျန်းဖတ်မြန်မာစစ်တပ်ထောက်ခံသူမိသားစုဝင်တဲမှခလေးငယ်များအားကရင်မျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်များစစ်ရေးလှုပ်ရှားသည့်နေရာများကိုစုံစမ်းခိုင်းစေမှုများရှိနေသည်ဟုတော်လန်ရေးပူးပေါင်းတပ်ဖက်ကပြောသည်။ ကော့ကရိတ်မြို့တွင်အကျန်းဖတ်မြန်မာစစ်ကောင်စီတပ်နှင့်ကရင်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များကြားတိုက်ပွဲဆက်လက်ဖြစ်ပွားနေစေဖြစ်သည်ဟုသိရှိရသည်။တကြောပြန်ပြန်လည်ဖြစ်ပွားသည့်ကော့ကရိတ်မြို့တွင်တိုက်ပွဲကြောင့်မြို့ခံအရက်သားအားလုံးနီးပါးဘေးလွတ်ရာအခြားသောအရက်ဒေသများသို့ထွက်ပြေးတိမ်းရှောင်နေကြရပြီးတလားကျော်ကြာတိုက်ပွဲဖြစ်စဉ်အတွင်လူနေအိမ်ပေါင်း300မိလော
မျိုးခံများ၏ပြောပြချက်အရတရားသည်ရရှိတွင်အကျန်းဖတ်မြန်မာစစ်တပ်က96ခန်းစစ်ပြင်ပြီးမျိုးရင်းကရင်မျိုးသားလူမျိုး၏တပ်မတော်မဟာမိတ်ပူပေါင်းတပ်ဖွဲ့များစစ်ရေးလှုပ်ရှားနေသည့်နေရာများကိုလေယာဉ်ပုံကျဲတိုက်ခိုက်မိဟုသတင်းရှိနေသည့်အတွက်ဒေသခံများအားနေရပြန်လည်နေထိုင်မှုမပြုလုပ်ကြရန်သတိပေးထားကြောင်းတော်လှန်ရေးတပ်ဖွဲ့ဘက်ကပြောသည်။ ယနေ့နံနက်တွင်ကော့ပိုရိတ်မျိုးရှိခြေလျင်တပ်ရင်းခလာရ96ခုနှစ်တပ်ဝင်းအနီးတိုက်ပွဲဖြစ်ပွားနေပြီးမျိုးရင်းအကျန်းဖတ်မြန်မာစစ်တပ်စစ်ကြောင်းနေရာများမှစစ်သားနေရဲများသည့်96ခုနှစ်တပ်တွင်ဆုတ်ခွာပေါင်းစည်းကကရင်အမျိုးသားလူမျိုး၏တပ်မတော်ပူးပေါင်းတပ်များအားခုခံတိုက်ခိုက်နေကြောင်းစစ်ရေးနယ်မြေတွင်ရင်းမြစ်ကအကျန်းဖတ်မြန်မာစစ်တပ်ဘက်ကစစ်တပ်ထောက်ခံနေမိသားစုကကလေးတွေကိုရက်
ကျွန်တော်တို့ကလေးတွေစိတ်နှစ်နှစ်ဆယ်ငါးနှစ်ကလေးတွေမိန်းကလေးငယ်တွေလဲပါတော့နမလို့ဖို့ပြောဆိုပြီးပြန်လွတ်ပေးရတယ်ဟုပြောသည်အကျန်းထမြမစစ်တပ်ကတောင်ပေါ်ကြောင်း ညမကြောင်ချောင်းတောင်ရေကူးကန်နှစ်တက်ကူကွင်းနေရာများမှာဆုတ်ခွာပြီးတော့96ခုနှစ်မှာသွားပေါင်းနေတယ်လက်နက်ကြီးကနိုင်ဝအမြောက်ကုန်းနဲ့96ခုနှစ်ထဲကနေပြစ်ထုတ်နေတယ်ရက်ွက်တွေထဲကိုကြတယ်96ခုနှစ်ကနေခံစစ်ပြင်ပြီးပြစ်နေတယ်ဟုပြောသည်အင်အား48ချောက်ခန့်ပါဝင်သောအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များကဦးမျိုးကြီးဟုလူတိများသောဦးချုပ်ရေးမှုအားဆွေးနွေးစရာရှိသည်ဟုဆိုကာပရာဟိတ
Chittihu, Midazu Wimyane, Nisati, Animapolodu, Mudata Uga, Biodi, Achantan Yama Sikongsi De E, Layo Pansi Jin Kanayado, Bogurai De Daji, Dangu Kayai, Dangu Yune, Wakao Saint Jiwa Ocho Yemu, Nabejo Jamian De Ti, Midazu Ne, Satwe Mia Chinejang, Nisatu Nyatama, Diadi, Bigedi, Sanoari Lale Banga, Achantan Yama Sikongsi De Miadi, ပကိုယ်တိုင်းဒေသကြီးမြို့နယ်ကျေးရွာအနှံ့အပြားတွင်ပြည်သူစစ်တပ်နှင့်ပေးရန်အင်အားစုဆောင်မှုများလုပ်ဆောင်ရာတွင်တောင်မြို့နယ်သည်လည်းတစ်ခုအပါအဝင်ဖြစ်ခဲ့ပြီးနေပူကုန်းကျုံကုန်းအစရှိသည့်ကျေးရွာများမှတဆိုင်ရာအုပ်ချုပ်ရေးမှုများနှင့်လှည့်လည်တွဲဆုံ၍ဒေသခံများကပြောသည်ထို့အတူအကြံဖက်များမှာစစ်ကောင်စီသည်အင်းနိုနှင့်စန့်ကျင်ဘက်ရပ်တည်ကြသောပြည်သူစစ်တပ်နှင့်မတက်လို့သောကျေးရွာများငွေတော
นอกแท้นี้เสร็จตัวอู่ก็เลยชวนมาพี่ตู้สิสุสาวในกิจสัตว์ซีวีลูกตีเลยซีวีมันลูกเห็นงก้าจำเป็นยังมาสิเด็กก้าตัวเนี่ยยินดีเลยเปล่าเลยตัวก้าเอริมาตัวนี้เนี่ยรอตาวิญญาณลูกไม่อยากรู้บ่ชวนทารีตัวบ่ตายไม่เจนารอพามาลูกไม่อยากรู้เปล่าเลยเด้เอริกิจสัตว์ละจะชาลาลูกรอสุชาติอาชีพลาพันนาเนี่ยเก็บไม่สูรอลงจงยืดตัวเต็มโตส่วนยังจะไม่ชิบูเทเนหูเปล่าดี ส่วนเรื่องอาชีพสูบีปลายตากาเนลาโคตัวระตุเดียวเทพันขยันระก็คู่ทัดที่มีตาสูเลจังจามลาวูเป็นสังกูโคตัวเล่เล่มาตียาวูอุ้งโยจีพันซีมาขยันเก่งเจียวอัตวินปีตุเสียงอาตาวยันดีกิสาพีจำเป็นยามาสิกองสีเนตซีเวียวสมุเลชิเกบีนับพันซีขันลายาเจนพิธีหูนิสตุนยาธรรมตียาดี จำเป็นยามาสิกองสีเตอีและเนจีเนปงดีมียาจังโตลันเยเยบอมยาสุดีอู่กองเนยิมเบตุนจีซาทีแมนเดพีมลูอาเปแต่ทรงชมมุมยาชินีจังโตนาสิจังมูโซรากูกะเบียวดีจำเป็นยามาสิกองสีเตอีและเนจีเนปงดีมียาเนเลียมียาจังโตลันเยเยบอชูมลูอาเปแต่ทรงชมมุเนจงพีอังจีกาการเป็นผู้เลี้ยงชีจังโตนาสิจังเยบอมยากะเบียวดี
อาจารย์พันยามาสิกองสิการอแล้วเนี่ยจีรีตัวเมียเมียเลี้ยเนี่ยปงเจรากะอธิการอุกองเลยยิ่งไปดูที่ดามยาเลยช่วงสุดเมื่อจ้าซงเต็มเบจ้าซงตัวเลยเย่บ่อรีสิเกเลยเอร่าเนี่ยจะนอนรู้เย่บ่อรีที่ใครมุ่งเนื้อซงพี่อังจีการเนี่ยอุทุดเส้นเนี่ยหูเปียวดีทั่วเปลี่ยนตัวเลยเย่บ่อเมียอารมณ์รู้อดีเสียต้องสั่งพี่สิเมียกูเดสเซียนยามบงเวคักเฮเมียเนี่ยยิ่งดูรู้อีรู้เรื่องหูเปียวเชื่อมงเย่บ่อเมียตาอธิการเดสเซียนในดีจังสระกูกะ
Nuru and Nepile, Dolan Ye Yebo E, Tenne, Tigai Mumia, Aten Nizo, Kuni Sangue, Luden Bejayan, Dona Sejamu, Sora Guga, Nita Yakantadi, Dona Sejang Nepi, Yakin Laga, Patama Ajain Pulo di, Gambain Rin, Giga, Oto alone, Chause Yashi Gabi, Yaku, Dudia Ajain Pulo di, Oto, Niselong Nit. Chenorobama, Yamong Wilong Langu Machide, Yidu Lulamu Abo, Oto Nejigaha, Adiga Chemon Ye Yebori, Desen Nine Dede, Yebo Yausi Dango, Madesen Nine Debu, Hu, Sora Guga, Yodi. Kaye Muda Si Yong Yi, Nanga Ye Manjamia, Yashi Yen, Yongong Losha, Sangyan Nia Se Gala Piti, Dolan Ye Se De, Nieren Shiami Pipi, Jongri Layami Niago, Yinsan Jo Lodwa Yami Pichang, Kaye Muda Si Yong Okata, Badu Sogwe Tu Wing Up Yodi, February Naya Dwin, Jayaudi, Kaye Muda Si Yong, Huezi Di Tangjin, Kunase Kunanipi Nido, Kayu Okata Ga, Tawin Lua Bebu Ya Night, Tepa Adain Pobia Kedi, ထို့ပြင်မိမိကိုယ်ကိုလိုအပ်သည့်အသက်ပညာစွမ်းဆောင်ရည်ပစ္စည်းကရိယာများဖြင့်ဖြည့်တင်းတက်ဆင်လျက်ရှေ့ဆက်လုပ်ငန်းများတွင်ကြုံတွေ့လာရမည်ဟုအတွက်အမြဲတမ်းကြိုတင်ပြင်ဆင်ထားရမည်ဖြစ်ကြောင်းလည်းကယင်ယူဥက္ကဋ္ဌကပြောသည် KNU၏အဓိကတာဝန်မှာကရင်နိုင်ငံရေးရည်မှန်းချက်များရရှိကောင်းထဲပေါ်ရေးဖြစ်ကြောင်းကရင်လူမျိုးတို့သည်လူမျိုးတစ်မျိုးအဖြစ်ငြိမ်းချမ်းစွာဖြင့်ဖိနှိပ်ချုပ်ချယ်အနိုင်ကျင့်မှုကင်းလျက်လူမှုပါဖွံ့ဖြိုးတိုးတက်ခြင်းရှိသည့်နိုင်ငံရေးအာမခံချက်အပြည့်အစုံရမည်ဖြစ်ကြောင်းလွတ်လပ်ခြင်းတန်းတူညီမျှခြင်းနှင့်ကိုယ်ပိုင်ပြဌာန်းခွင့်အပြည့်အစုံသည့်ကော်တူးလေကရင်ပြည်ကိုတည်ထောင်ရမည
Federal Democracy ပြည်တော်စုကိုတိစောက်သွားရမည်ဖြစ်ကြောင်းလည်းပြောကြားခဲ့သည်ခုနှစ်ဆယ်ခုနှစ်နှစ်မြောက်ကယင်ယူနေကိုကယင်ယူဘဟုနှင့်ခရိုင်တပ်မဟာများ၌ကျင်းပခဲ့ကြောင်းတပုတ်မှတ်တမ်းများထုတ်ပြန်ထားသည် ကယင်မျိုးသားအစည်းအရုံးကအင်ယူဖာပုံခရိုင်တပ်မဟာ၅နှစ်မြည်တွင်စစ်ကောင်စီတပ်နှင့်တိုက်ပွဲများစတိုက်ဖြစ်ပွားလျက်ရှိရာဇန်နဝါရီအတွင်းတိုက်ပွဲ89ကြိမ်ရှိခဲ့ကြောင်းကယင်မျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာ၅ကယနေ့ထုတ်ပြန်သည်ဇန်နဝါရီ၁ရက်မှ၃၁ရက်အထိဖြစ်ပွားခဲ့သည့်တိုက်ပွဲများအတွင်စစ်ကောင်စီတပ်မှ၄၀တဦးသေဆုံးက၄၀တဦးဒဏ်ရာရခဲ့ကြောင်းဖော်ပြသည် ထိခိုက်ဒဏ်ရာရသူများအနက်တရင်မှုတဦးပါဝင်ကြောင်းအတည်ပြုသိရသည်ဟုထုတ်ပြန်သည်စစ်ကောင်စီတပ်ကလည်းအရက်သားပြည်သူများနေထိုင်ရာနေရာများသို့လက်နက်ကြီးများပစ်ခတ်မှုဆက်လက်လုပ်ဆောင်ခဲ့ကြောင်းကယင်ယူတပ်မဟာ၅နှစ်စစ်ကောင်စီတပ်တို့သည်ပြီးခဲ့သည့်၂၀၂၃တနှစ်တာအတွင်းတိုက်ပွဲကြီးငယ်အကြိမ်ပေါင်း၁၀၀၀ရှစ်ရာ၅၀ကျော်ဖြစ်ပွားခဲ့ကြောင်းတပ်မဟာ၅ကအတည်ပြုထားသည် အဆိုပါတိုက်ပွဲများအတွင်းစစ်ကောင်စီတပ်မှရှေ့ရ၆၀ကျော်သေဆုံးကတပ်မဟာ၅ဘက်က၄၅ဦးကြာဆုံးခဲ့ကြောင်းစစ်ကောင်စီတပ်မှတပ်သား၃၀ဦးအလင်းဝင်လာကြောင်းလည်းဖော်ပြထားသည်စစ်ရေးအရအထိနာခဲ့သည့်စစ်ကောင်စီ၏၄ကြောင်းလက်နက်ကြီးပစ်ခတ်မှုများကြောင့်အရက်သား၃၀ဦးသေဆုံးက၄၀ခုနှစ်ဦးဒဏ်ရာရခဲ့ပြီးအရက်သားနေအိမ်များဘာသာရေးအဆောက်အဦများထိခိုက်ပျက်စီးမှုရှိခဲ့ကြောင်းအတည်ပြုထ